င်္ဂလာပါခင်ဗျရန်ကုန်ခေတ်ကနေဒီကနေ့နေ့လည်းကရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့လျှို့ဝှက်သတင်းတွေပေါက်ကြားနေမှုကိုအရေးယူဆောင်ရွက်ဖို့မင်းအွန်လိုင်းကအစည်းအဝေးမှာ PR ပေးပြောဆိုခဲ့တယ်လို့စစ်ကောင်စီတပ်ကအခြေအနေမဟန်မှုကိုနားလည်လာတဲ့စစ်အရာရှိတွေလည်းတပ်ကနေထွက်ခွင့်ရမှုစ조사နေကြတယ်လို့တပ်တွင်းသတင်းရင်းမြစ်ကဆိုပါတယ်။ရင်ဒီနဲ့ကျန်းစိတ်ကြီးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်တွေမကြာခဏအုံပြုဝင်ရောက်နေတဲ့ဒါလီ6ခုတရားဟာနှစ်ကြိမ်မိုက်ခွဲမှုဖြစ်ပြီးလုံးဝပြိုကျပျက်စီးသွားတယ်လို့စစ်ကောင်စီတပ်ကပွားလို့မရတော့ဘူးဆိုပါတယ်ရွှေဘုံမြို့နယ်ရင်းစီရွာကအကြမ်းဖက်စစ်ကောင်စီဘက်ကစစ်စခန်းကို PDF တပ်ဖွဲ့တွေကနေဝင်ရောက်တိုက်ခိုက်မှုဖြစ်စဉ်အတွင်းဖမ်းဆီးရမိထားတဲ့238ဦးကိုဥပဒေနဲ့အညီဖမ်းဆီးထိန်းသိမ်းထားတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်းကရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့လျှို့ဝှက်သတင်းတွေပေါက်ကြားနေမှုကိုကြက်မှတ်ဆောင်ရွက်ဖို့အကြမ်းဖက်စစ်ကောင်ဆောင်မင်းအွန်လိုင်းကစစ်ကောင်စီရဲ့အစည်းအဝေးမှာဖိအားပေးလာတယ်လို့တက်တွင်းသတင်းရင်းမြစ်ကနေသိရပါတယ်ဇန်နဝါရီလ28ရက်နေ့ကနေပြည်တော်မှာပြုတ်လုတဲ့စစ်ကောင်စီရဲ့တင့်မြင့်ဆောင်2023အစည်းအဝေးမှာအကြမ်းဖက်မင်းအွန်လိုင်းကထိမနိုင်သိမရသတင်းတွေပေါက်ကြားနေမှုနဲ့ပတ်သက်ပြီးတော့ထဲ့သွင်းပြောဆိုသွားပြီးဝန်ကြီးဌာနတွေအားလုံးကကြက်မှတ်ဆောင်ရွက်ကြဖို့ PR ပေးပြောဆိုလာတယ်လို့သိရပါတယ်။မကြာသေးမီကပေါက်ကြားခဲ့တဲ့ UNG, CRPH, NUCC နဲ့ PDF တွေကိုချေမုံရေးဆိုတဲ့စစ်ကောင်စီရဲ့လျှို့ဝှက်အစည်းအဝေးမှတ်တမ်းကြောင့်စစ်ကောင်စီတပ်ရဲ့ရှေ့လုပ်ငန်းစဉ်တွေဟာတိုင်းပြည်ပြည်သည့်ဖြစ်ခဲ့ရပြီးလက်ရှိစစ်ကောင်စီအတွင်းUNG နဲ့ PDF ကိုအပြတ်မတိုက်နိုင်တော့တဲ့အခြေအနေတွေကိုပေါ်လွင်ထင်ရှားစေခဲ့တယ်လို့သိရပါတယ်။အဲဒီလိုလျှို့ဝှက်အစည်းအဝေးမှတ်တမ်းပေါက်ကြားမှုကြောင့်စေကောင်စီအတွက်အထိနာခဲ့တယ်လို့တက်အတွဲမှာစစ်ကောင်စီကသူတို့ထိန်းချုပ်နိုင်နေပြီလို့လိန်လဲဝါဒဖြန့်မှုတွေအကုန်လုံးဟာတဲတဲ့ရေးသွန်းတယ်လို့ဖြစ်သွားတယ်လို့တက်တွင်းသတင်းရင်းမြစ်ကပြောပါတယ်။စစ်ကောင်စီကအခြေအနေမကောင်းတော့ဘူးဆိုတာကိုတက်ထဲမှာရိုက်ခတ်မှုတွေကြီးနေတယ်လို့အရာရှိဘိုင်းတွေဆိုကိုယ်အနာဂတ်ကိုတွေးပူလာတဲ့အတွက်တက်ကထွက်ဖို့စ조사နေတာတွေလည်းများလာတဲ့အပြင်မိသားစုနဲ့ဆွေမျိုးတွေဒုက္ခရောက်မှဆိုတဲ့အတွက် CDM မလုပ်ရဲကြပဲတက်ကထွက်ခွင့်ရဖို့ကိုပုံစံအမျိုးမျိုးနဲ့조사တာတွေများနေတယ်လို့လည်းတက်တွင်းသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျဒီတစ်ခါ GB နဲ့ကသတင်းကိုကြည့်အောင် GB နဲ့ကျန်းစိတ်ကြီးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်တွေမကြာခဏအုံပြုဝင်ရောက်နေတဲ့ဒါလီ6ခုတရားလုံးဝပြိုကျပျက်စီးသွားတဲ့အတွက်စေကောင်စီတပ်တွေတွားလို့မရတော့ဘူးလို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဇန်နဝါရီလ26ရက်နေ့မနက်ပိုင်းကဒါလီ6ခုတရားပထမအကြိမ်မိုင်းခွဲမှုဖြစ်ပွားပြီးအဲ့ဒီအကြိမ်မှာတရားကိုကားကြီးတွေပဲတွားလို့မရပဲကားငယ်တွေနဲ့ဆိုင်ငယ်တွေကတော့တွားလို့ရသေးတယ်ဆိုပါတယ်ဇန်နဝါရီလ28ရက်နေ့မှာတော့ဒုတိယအကြိမ်မိုင်းခွဲမှုအတွင်းတရားကလုံးဝပြိုကျပျက်စီးသွားပြီးတွားလို့မရတော့ဘူးလို့သိရပါတယ်အဲ့ဒီဒါလီ6ခုတရားကနေအကြမ်းဖက်စစ်ကောင်စီတပ်တွေတောက်လျှောက်စစ်ကြောင်းတွေဝင်လာတဲ့အတွက်ပြစ်ခတ်မှုတွေမကြာခဏဖြစ်တဲ့နေရာဖြစ်တယ်လို့အခုတော့လုံးဝပြိုကျသွားပြီးစေကောင်စီတက်အတွက်တော့တွားလို့မရတော့ဘူးလို့ဒေသခံပြည်သူတို့ကပြောထားပါလိမ့်ခင်ဗျအခုတခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းရွှေဘုံမြို့နယ်မြင်းစီရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတက်နယ်ပြူစော်တီစစ်စခန်းကို PDF တပ်ပေါင်းစုကဇန်နဝါရီလ25ရက်နေ့ကဝင်ရောက်တိုက်ခိုက်တဲ့ဖြစ်စဉ်မှာပြူစော်တီ10ဦးထပ်မင်းသေးသွားတဲ့အပြင်ပြူစော်တီ18ဦးကိုပါဖမ်းဆီးရရှိထားတဲ့အတွက်ဥပဒေနဲ့အညီဖမ်းဆီးထိန်းသိမ်းထားတယ်လို့ခင်ဦး Local Guerrilla Force KUG အဖြစ်တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဖန်စီရမိထားတဲ့ပြူစော်တီ18ဦးကိုဥပဒေနဲ့အညီစစ်ဆေးမေးမြန်းပြီးကောင်းမွန်စွာထိန်းသိမ်းထားသလို PDF တပ်ဖွဲ့တွေဟာပြူစော်တီတွေကိုစေကာပြန်တတ်ချင်းအောင်မုံနေပြီမဲ့အာနာရှင်စနစ်ကိုမကြိုက်လို့တောလန်နေသူတွေဖြစ်တာကြောင့်အာနာရှင်ရဲ့လောက်ရတွေလို့မလောက်တဲ့အပြင်အခုအချိန်ထိဖန်စီရမိထားတဲ့သူတွေကိုစစ်ဆေးမေးမြန်းပြီးကောင်းမွန်စွာထိန်းသိမ်းထားတယ်လို့ခင်ဦး Local Guerrilla Force KUG အဖြစ်တာဝန်ရှိသူကပြောထားပါတယ်ခင်ဗျာဒီကစကိုင်းတိုင်းကသတင်းကိုပဲထက်ဆက်ချင်းပါသေးတယ်စကိုင်းတိုင်းရာတော်မြို့နယ်တလဲပါကျေးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်နယ်ပြူစော်တီစစ်စခန်းကို PDF မဟာမိတ်တပ်တွေကဇန်နဝါရီလ28ရက်နေ့မှာဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ PDF မဟာမိတ်တပ်ပေါင်းစုကနေပြောပါတယ်အကြမ်းဖက်စစ်ကောင်စီတပ်နယ်ပြူစော်တီစစ်စုပေါင်းအယောက်80ကျော်အထိုင်ချတပ်ဆွဲထားတဲ့ရာတော်မြို့နယ်တလဲပါရွာစစ်စခန်းကိုတိုက်နယ်စွန် PDF အဖွဲ့နဲ့မဟာမိတ်အဖွဲ့တွေကနေပူးပေါင်းပြီးတော့ဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်တိုက်ခိုက်မှုအတွင်းတလဲပါကျေးရွာအပြင်စစ်စခန်းကပြူစော်တီတွေလည်းစုတ်ခွာထွက်ပြေးသွားကြတဲ့အတွက်ပြူစော်တီကျေးရွာတွေကိုဝင်ရောက်ပြီးရှင်းလင်းမှုတွေဆောင်ရွက်ခဲ့တယ်လို့ PDF မဟာမိတ်တပ်ပေါင်းစုကနေပြောပါတယ်
အဲ့ဒီလိုပြူစော်တီစစ်စခန်းကိုတင်ပိုက်တဲ့အချိန်ပီတီရဲ့သတင်းရင်းမြစ်တချို့ရဲ့အဆိုအရတော့စေကောင်စီတပ်သားနဲ့ပြူစော်တီအနည်းဆုံးအယောက်20နီးပါးသေသွားတယ်လို့လည်းပြောထားပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ဖြစ်တဲ့ကနေဒီကနေ့နေ့လည်ခင်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ